AFC Cup အုပ်စုဒုတိယပွဲစဉ်အဖြစ်ရှင်ပြိုင်မဲ့ VNL Club တန်ဟွာအသင်းရဲ့ပွဲစဉ်အတွက်တန်ဟွာအသင်းရဲ့အားနည်းချက်တွေကိုလေ့လာထားပြီးအကောင်းဆုံးရလဒ်တစ်ခုရရှိအောင်ဆန်းဆောင်သွားမယ်လို့ရန်ကုန် United အသင်းနှီးပြချုပ်ဦးမျိုးမင်းထွန်းကပြောပါရယ်ဖေဖော်ဝါရီလ28ရက်နေ့မှာရန်ကုန်မြို့သူဝနအားကစားကွင်းမှာတန်ဟွာအသင်းနဲ့ရှင်ပြိုင်ကစားမဲ့ပွဲစဉ်နဲ့ပတ်သက်ပြီးရန်ကုန် United နှီးပြချုပ်ဦးမျိုးမင်းထွန်းကအခုလိုပြောပါရယ်ကျွန်တော်အခု AFC Cup တော့ဗောနော်ကျွန်တော်လက်လှမ်းမိတယ်လို့ကျွန်တော်တက်နိုင်တယ်လို့ခွေတွေကြည့်တယ် internet ဟုတ်စားတွေကျွန်တော်ကြည့်တယ်ကြည့်ပြီးတော့သူတို့ရဲ့ရရှိတဲ့ information အကုန်လုံးကျွန်တော် player တွေကျွန်တော်ချပြတယ်ချပြပြီးတော့မှကျွန်တော်အကောင်းဆုံးရလဒ်တစ်ခုဖြစ်အောင်လို့ကျွန်တော်အစွမ်းကုန်ကြိုးစားပါမှာကျွန်တော်တို့သူကရရှိတဲ့သူတို့ရဲ့အားသာချက်သူတို့ရဲ့အားနည်းချက်တွေကိုကျွန်တော် player တွေအကုန်လုံးချပြထားပါတယ်ရှန်ကုန် United အသင်းဟာ AFC Cup ရဲ့အုပ်စုကြီးမှာ Indonesia Club Bali United အသင်း VNL Club တန်ဟွာအသင်း Philippine Club Global Cebu အသင်းတွေနဲ့တအုပ်စုတဲ့ကြာရောက်နေပါတယ်။ရှန်ကုန် United အသင်းနဲ့တန်ဟွာအသင်းတို့ဟာတပွဲကစားတပွဲနိုင်ရမှတ်3မှတ်စီရရှိထားပြီးဂိုးကွာချချက်အရရှန်ကုန် United အသင်းကအုပ်စုပထမနေရာမှာရပ်တည်နေကတန်ဟွာအသင်းကအုပ်စုဒုတိယနေရာမှာရပ်တည်နေပါတယ်။Global Cebu အသင်းနဲ့ Bali United အသင်းတို့ကတော့တပွဲကစားတပွဲရှုံးစီနဲ့ရမှတ်မရရှိသေးပေမယ့်ဂိုးကွာချချက်အရ Global Cebu အသင်းကအုပ်စုတတိယနေရာမှာရပ်တည်နေပြီး Bali United အသင်းကအုပ်စုစတုတ္ထနေရာမှာရပ်တည်နေပါတယ်။ရန်ကုန် United အသင်းဟာ AFC Cup ပြိုင်ပွဲကိုအခုတစ်ချိန်အပါအဝင်၅ချိန်မြောက်ပါဝင်ရှင်ပြိုင်တာဖြစ်ပြီးအောင်မြင်မှုအနေနဲ့2013ခုနှစ်2014ခုနှစ်တွေမှာ16သင်းရှုံးထွက်အဆင့်ကိုတက်လှမ်းနိုင်ခဲ့ပါတယ်။